คูเดนซาเป็นแมตเตอร์เองอารอโฮเชเอเกะลอตมานยาแต่เป็นสังขารพูดสนับยามูฮะอัชงาจันเนปิเลมุยาชิเกเรตเองอูเดนซาเป็นมาพิปาร์เอชิงอมยูโรคามาชิมาแต่เป็นสังขารพูดเลปิสนับทบพอนีเดแต่กงเซกันยูเนโฮเชเอเกะลอตมาติยาจอยสนับทบพอมูฮะอัชงาจันเนปิเลมุยาชิเกเรลุติยาบาร์เอရန်ကုန်မြို့တော်ခမ်းမရှိမှာတပိတ်စကန်ဖွင့်လှစ်ပြီးဆန္ဒထုတ်ဖော်နေတဲ့တကုံစကန်မြို့နယ်ဟောင်းရှင်းအေကန်အလို့သမားတရားကျော်ရဲ့ဆန္ဒထုတ်ဖော်မှုဟာအချက်၅ချက်နဲ့ပြည်လည်မှုရရှိခဲ့တယ်လို့သိရပါတယ်။ဒီလိုပြည်လည်မှုရရှိစေဖို့အတွက်စက်တင်ဘာလ23ရက်နေ့မနေ့ကညနေ4နာရီခွဲအချိန်ကရန်ကုန်မြို့မြို့တော်ခမ်းမမှာရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့အလို့သမားဝင်ကြီးဦးစိုးမင်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကပြည်သူ့လွှတ်တော်ကိုယ်စားလှယ်ထောဆန္ဒမင်း88မျိုးဆက်ငင်းချင်ရင်နဲ့ပွင့်လင်းလူအဖွဲ့အစည်းကအလို့သမားရေးရာတာဝန်ခံထောတသက်အောင်ဟောင်းရှင်းအေအေကန်ဆက်ယုံကအလုံရှင်ကိုယ်စားလှယ်တွေနဲ့ဟောင်းရှင်းအလုံသမားတမတ်ကဥဆောင်သူတွေဆွေးနွေးခဲ့ကြပါတယ်။ဒီလိုဆွေးနွေးခဲ့ပြီးနှစ်ဦးနှစ်ဖက်စာချုပ်ထုတ်ဆိုသဘောတူညီခဲ့ပြီးတပိတ်စခန်းတွေကိုလည်းဖျက်သိမ်းပေးခဲ့ပါတယ်။အဆိုပါစာချုပ်မှာဟောင်းရှင်းကအေအေကန်ဆက်ယုံအမြဲတမ်းပိတ်သိမ်းခြင်းကိုတောင်းဆိုသူဦးမင်းမင်းအပါအဝင်103ဦးတို့ကသိရှိသဘောတူရန်ဆက်ယုံပိတ်သိမ်းခြင်းအတွက်ဥပဒေအရအလုံရဲဆဲဖို့နှစ်နာချင်းနဲ့လောက်ခလာစာကြံငွေတွေကိုစက်တင်ဘာလ24ရက်နေ့မနက်ပိုင်းမှာတကုံစက်ကန်းကနောင်ခမ်းမမှာပေးချေရယူရန်အလုံရဆဲနေနာကြီးတွေကိုအလုံသမားတွေကလက်ခံရရှိပြီးနောက်ဟောင်းရှင်းကားအေအေကန်ဆက်ယုံနဲ့အခြားရရန်ပင်းရန်မရှိတော့ပါကြောင်းအဆရှိရတောင်းဆိုချက်၅ချက်ပါဝင်ခဲ့ပါတယ်။အဆိုပါစာချုပ်ပါသဘောတူညီချက်တွေကိုနှစ်ဦးနှစ်ဖက်ကဖောက်ဖျက်ကျူးလွန်မှာကတည်ဆဲဥပဒေ၊စီမံစီကံ၊အမိန့်ညွှန်ကြားချက်တွေအရာအရေးယူခံရမယ်ကိုသိရှိကြောင်းမြို့နယ်ညှိနှိုင်းဖြန့်ဖြေးရေးအဖွဲ့ရှိမောက်မှာစက်တင်ဘာလ23ရက်နေ့ညပိုင်းကလက်မှတ်ရေးထိုးခဲ့ကြကြောင်းသိရပါတယ်။ဟောင်းရှင်းအလုံသမားတမတ်ကဥက္ကဋ္ဌဖြစ်သူကိုမင်းမင်းကအလုံရှင်အနေနဲ့လူအင်အားငွေအင်အားဆုံးရှုံးမှုတွေဖြစ်သွားတဲ့အတွက်ဆက်ယုံကိုလုံးဝလဲပတ်နိုင်မှုမရှိတော့တဲ့အတွက်ပိတ်သိမ်းလိုက်ပြီလို့ပြောခဲ့ပြီးအကယ်၍အခြားနာမည်နဲ့ဆက်ဖွင့်လင့်နေအောင်မယ်ဆိုရင်သက်ဆိုင်ရာအာဏာပိုင်အဖွဲ့အစည်းတွေအနေနဲ့ထိရောက်စွာအရေးယူပေးဖို့စာချုပ်ချုပ်ဆိုခဲ့ကြောင်းပြောကြားခဲ့ပါတယ်။နေနာဂျီရီကိုဒီကနေ့ကနောက်ခမ်းမမှာလာရောက်ထုတ်ယူနိုင်ပြီးတကုံစိတ်ကဲမှာရှိတဲ့ဆက်မှုစုံတွေအနေနဲ့အလုံသမားခေါ်ဖို့ရှိတယ်ဆိုရင်လက်ရှိအလုံးလက်မဲ့ဖြစ်သွားတဲ့ဆန္ဒဖော်ထုတ်ခဲ့ကြတဲ့အလို့သမားတွေကိုဦးစားပေးခေါ်ယူဖို့အလို့သမားဝင်ကြီးဌာနအနေနဲ့အကြောင်းကြားမြစ်တရဲခန္ဓာမျိုးတွေပြုလုပ်ထားတယ်လို့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါ်စန္ဒမင်းကလည်းပြောကြားခဲ့ပါတယ်ရှင်။ဟုတ်ကဲ့ရော်ကြီးကတော့ငကိုတဲကဟို3နှစ်အထက်ကိုလုတ်တဲ့လူတွေအားလုံးကိုသူတို့9လစာရော်ပါတယ်။3နှစ်အောက်ကလူဟိုအလို့သမားတွေအားလုံးကိုတော့3လစာရော်ပါတယ်။သူတို့ဒီဆက်ယုံပိတ်သိမ်းတာဟာလုံထုံးလုံနီးနဲ့ညီလားမညီဘူးလားဆိုတော့ကျမတို့အခုလုံသမားဦးစည်းဌာနကိုစစ်ဆေးလိုက်တဲ့အခါမှာလုံသမားဦးစည်းဌာနကသူတို့အနေနဲ့လုံထုံးလုံနီးနဲ့ညီပါတယ်ဆက်ယုံပိတ်သိမ်းတယ်ဆိုလို့ရှိရင်ကြိုတင်ပြီးတော့ပေါ့နော်ဟိုဒီနေ့မှာဆက်ယုံပိတ်သိမ်းခွင့်ပြုပါဆိုတော့ဟိုလုံသမားဦးစည်းဌာနကိုတင်ရတယ်ဒီလိုတင်သလားဟလားဟိုတင်ထားတာရှိပါတယ်ဒါပေမဲ့လုံသမားဦးစည်းဌာနအနေနဲ့တော့ဒီဆက်ယုံကြီးကိုပိတ်သိမ်းလိုက်ပါပြီဆိုတော့အစာကိုထုတ်ပြန်လို့မရပါဘူးတဲ့သူတို့အနေနဲ့ထုတ်ပြန်ခွင့်လည်းမရှိပါဘူးတဲ့အဲ့တော့ဆက်ယုံကိုပိတ်သိမ်းတာဗနေ့ကြိုတင်ပြီးတော့ခွင့်တောင်းရမယ်ခွင့်တောင်းပြီးပြီဆိုရင်တော့ပိတ်လို့ရပြီပေါ့ဘာတောင်းဆိုလဲဆိုတော့သူတို့ဒီရော်ချင်းငွေကိုလည်းသူတို့ဟိုစားမငင်းအငင်းမပွားဘူးလက်ခံတယ်3လစာပေးတာတွေ5လစာပေးတာတွေကိုလက်ခံပါတယ်အဓိကကတော့သူတို့ကဘာလဲဆိုတော့ဒီ9လုပ်ငန်းကိုပေါ့နော်သူတို့ကိုအကြောင်းပြထုတ်ဟာသူတို့မကြိုက်လို့အကြောင်းပြထုတ်ပြီးတော့နောက်တစ်လနှစ်လလောက်နေတော့မှသူတို့ဒီလုပ်ငန်းကြီးပြန်လဲလဲပတ်တာမျိုးသူတို့မကြိုက်ပါဘူးလို့ပြောပါတယ်အဲ့တော့ကျမတို့ကလည်းအလုပ်ရှင်ကိုတစ်ခါတည်းခတိတောင်းလိုက်ပါတယ်အဲ့တော့အလုပ်ရှင်ကလည်းသူ့အနေနဲ့လည်းငွေအားငွေတွေကောအင်အားတွေကောပစ္စည်းတွေကောပေါ့နော်ဂုံတိတ်ခါအရာကိုအလုံးဆုံးရှုံးနင်းနာသွားပြီဖြစ်တဲ့အတွက်သူ့အနေနဲ့ဒီလုပ်ငန်းကိုပြန်လဲမလုပ်နိုင်တော့ပါဘူးတဲ့အဲ့တော့ဝီကြီးအနေနဲ့လည်းပြောသွားပါတယ်တကယ်လို့များအခုပေါ့နော်သတ်မှတ်ထားတဲ့ကာလနောက်တကယ်လို့ပေါ့နောက်3-4နှစ်နေတဲ့ခါမှာတော့ तू ကလုပ်ငန်းတစ်ခုကိုပြန်လုပ်တယ်ဆိုရင်ဒါကသူ့ကိုပိတ်မင်တားဆီးလို့မရပါဘူးဥပဒေလည်းမရှိပါဘူးဒါပေမဲ့အခုလက်တလောဖြစ်တဲ့ကာလမှာပေါ့နော်သူ့အနေနဲ့ဒါမျိုးပြန်ပြီးတော့ဒီလုပ်ငန်းကိုပြန်လဲလှုပ်ဆောင်မယ်ဆိုလို့ရှိရင်တော့ကျမတို့အရေးယူဆောင်ရမယ်လို့ပြောထားတယ်